ဒီနေ့မှာတော့အင်ကြီးကိုဆွဲလန်းဖြစ်ကအိမ်ထဲမှာဘသူ့ကိုမှหนีခွင့်မပေးတဲ့တရေကြီးတကောင်ကတရေကိုမကြောက်တတ်တဲ့အပြင်ချစ်စရာကောင်းပြီးစကားလွန်တတ်တဲ့ကလေးတစ်ယောက်နဲ့တွေ့မှပဲတရေကြီးလည်းကိုကိုကိုတရေဟုတ်မဟုတ်ပြန်ပြီးတန်တရားဝင်ရတဲ့အထိဖြစ်ခဲ့ရပြီသူတို့နှစ်ယောက်ရဲ့တဖြည်းဖြည်းနဲ့ကြီးထွားလာမဲ့ချစ်တန်ရောစဉ်ကြောင့်ဒီဘွားတော့တရေကြီးလည်းတရေဘွားကနေလွတ်နိုင်ပါအောင်မလားဆိုတာကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့ horror စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ့် Recapout IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလံလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ Na Villa ဆိုတဲ့အိမ်ကြီးထဲမှာတော့ဘယ်သူမှမနေရအောင်၆လက်နေခဲ့တဲ့တရေကြီးတစ်ကောင်ကရှိနေခဲ့ပါတယ်။အင်ကိုထိမ့်သိမ်းထားတဲ့တော့ကန်ကြီးဂျာကန်ကတော့အင်ငါးတွေမမြဲတဲ့အတွက်စိတ်ပြတ်နေခဲ့ပေမယ့်ချိန်ကအင်ကြီးရဲ့ခြံဆောင်ဖြစ်ခဲ့မှုတဲ့အန်တိုနီဆိုတဲ့လူတစ်ယောက်ကတော့သွားစရာမရှိတာကြောင့်အင်ကြီးမှာကန့်နေခဲ့ပါတယ်။တရမှာတော့နာဗီလာဆိုတဲ့အင်ကြီးပါနေထိုင်မှုငားရမ်းထားတဲ့သင်္ဘောသားမိသားစုဖြစ်တဲ့အာတီတရာတို့ကအင်ကြီးကိုသွားဖို့အတွက်တက္ကစီငားရမ်းခဲ့ပေမယ့်နာဗီလာကိုသွားမှလို့ပြောလိုက်တော့ဘသူကမှမလိုက်ရဲပဲဖြစ်နေခဲ့ချိန်ကာသမာတယောက်ကသူတို့မိသားစုကိုလိုက်ပို့ပေးခဲ့ပါတယ်။လန်တနီယာရောက်မှာတော့အာတီဒရာကကာသမားကိုနာဗီလာရဲ့အချောင်းကိုမင်းပြန့်လိုက်ချိန်မှာတော့ခမရကအဲ့ဒီအိမ်ပိုင်ရှင်နဲ့အမျိုးတော်လားလို့မေးတဲ့အခါမတော်ပါဘူးလို့အာတီဒရာကပြောဆိုခဲ့ပါတယ်။အဲ့ဒါဆိုရင်တခြားအိမ်ကိုငှားဖို့ကာသမားကပြောဆိုခဲ့ပြီးအဲ့ဒီအိမ်မှာဒေါသထွက်နေတဲ့ဝိညာဉ်တကောင်ရှိနေတယ်လို့ပြောဆိုလိုက်ချိန်မှာတော့အာတီဒရာရဲ့သားလေးဘန်ကူးကထိတ်လန့်သွားခဲ့ပါတယ်။မိခင်ဖြစ်သူအန်ဂျလီကတရေဆိုတာတကယ်မရှိပါဘူး။မကြောက်ပါနဲ့လို့သားဖြစ်သူကိုပြောဆိုခဲ့ပါတယ်။အဲ့ဒီချိန်မှာပဲကာကရှစ်ဆက်မသွားတော့ပဲပြက်သွားခဲ့တာကြောင့်အာတီဒရာတို့လည်းနာဗီလာကိုလမ်းလျှောက်လာခဲ့ကြပါတယ်။အာတီဒရာကအပျော်စီးသင်္ဘောရဲ့အင်ဂျင်နီယာခေါင်းဆောင်တူဖြစ်ပြီးဇနီးဖြစ်သူအန်ဂျလီနဲ့ချစ်စရာသားလေးဘန်ကူတို့ကိုပိုင်ဆိုင်ထားသူပဲဖြစ်ပါတယ်။နာဗီလာဆိုတဲ့အင်ကြီးကတော့အလုတ်အွန်တနစ်စာချုပ်ချုပ်ကငားရဲနေထိုင်ခဲ့ပြီးတရေရှိတယ်ဆိုတာကိုသူတို့မိသားစုကလက်မခံခဲ့ကြပါဘူး။ဒီလိုနဲ့ပဲအာတီဒရာတို့လည်းနာဗီလာဆိုတဲ့အင်ကြီးကိုရောက်ရှိလာခဲ့တဲ့အခါဂျာကန်ကအာတီဒရာတို့ကိုချိုးဆိုခဲ့ပြီးအင်ရှေတကားကြီးကိုဖွင့်ဖို့စ조사ခဲ့ပေမယ့်အင်တကားကအထဲကနေချက်ထိုးထားခဲ့တာမို့တကားကဖွင့်မရပဲဖြစ်နေခဲ့ပါတယ်။ဒီလိုနဲ့ပဲမှန်ပြတင်းပေါက်ကိုခွဲကအင်ထဲကနေတကားကိုဖွင့်လိုက်တဲ့အခါအင်ကြီးကခန်းနာလုံးနေခဲ့ပါတယ်။အဲ့နောက်အန်ဂျလီနဲ့ဘန်ကူကအင်ကြီးကိုလှည့်ပတ်ကြည့်နေခဲ့တယ်။အာတီဒရာကဂျာကန်ကိုအနာကပ်ကကျွန်တော်ပြင်မှာကြားခဲ့ရတယ်။တရေရဲ့အကြောင်းကတကယ်လားလို့မေးလိုက်တော့ဂေါလာဟာလာရီသားဖြစ်ကြောင်းဂျာကန်ကပြောလိုက်တော့အာတီဒရာလည်းစိတ်အေးသွားခဲ့ပါတယ်။ညာဘက်ကိုရောက်တဲ့အခါအာတီဒရာတို့မိသားစုကညစာစားနေချိန်အပေါ်တက်ကနေတစုံတစ်ယောက်ကလှမ်းကြည့်နေကြပါတယ်။နောက်တနေ့မှတော့အာတီဒရာကသင်္ဘောကြီးနဲ့တူတာဝန်ထမ်းဆောင်ဖို့အတွက်အန်ဂျလီနဲ့သားလေးဖြစ်သူဘန်ကူတို့ကလိုက်ပို့ပေးခဲ့ကြပါတယ်။အဲဒီနောက်ဘန်ကူကိုအန်ဂျလီကကျောင်းဝတ်ဖို့ကျောင်းဝတ်ကြီးနဲ့တွားရောက်တွေ့ဆုံခဲ့တဲ့အခါကျောင်းဝတ်ကြီးကအစားတောင်းချမ်းသူတစ်ယောက်ပဲဖြစ်ပါတယ်။ကျောင်းဝတ်ကြီးလည်းဘန်ကူကိုခေါ်ကဘန်ကူတက်ရမယ်အခန်းကိုလိုက်ပို့ပေးခင်အတန်းပေါ်ဂျူဂျူဆိုတဲ့ကောင်လေးနဲ့ဘန်ကူတို့ကတွတ်တွေ့ချင်းမှာပဲမတည့်တဲ့သူတွေဖြစ်နေကြပါတယ်။ဂျောင်းဝင်းထဲမှာကစားနေတဲ့ဘန်ကူကိုဂျူဂျူကရမ်းစခဲ့တာကြောင့်သူတို့နှစ်ယောက်လည်းရမ်းဖြစ်ခဲ့ကြတာမို့လုံချုံကြီးကအတင်းကိုခွဲခဲ့ရပါတယ်။နာဗီလာကြီးထဲမှာတော့အန်ဂျလီကအိမ်အတွက်စားစရာတွေကိုရေခဲတစ်တာထဲကိုထည့်ဖို့လုပ်နေခဲ့ချိန်ပြတင်းပေါက်ကနေအန်တိုနီကမုတ်တွေကိုခိုးယူခဲ့တာကြောင့်အန်ဂျလီကမိသွားကအန်တိုနီကိုလိုက်ရိုက်ခဲ့ပါတော့တယ်။ဂျောင်းထဲမှာတော့ပကြီးချိန်မှာပကြီးစွန်းနေတဲ့ဘန်ကူကိုဂျူဂျူကရမ်းစခဲ့တာကြောင့်ဘန်ကူကမင်းနဲ့တုံ့ပြန်ခဲ့ပေမဲ့မင်းကပြန်ပြောက်သွားခဲ့တာကြောင့်အဲ့ဒါငါ့ဘီတောင်အာဖရိကနေဝယ်လာခဲ့တဲ့မင်းလေးလို့ဘန်ကူကကြွားလုံးထုတ်နေခဲ့တာမို့ဂျူဂျူကအဲ့လိုမင်းမျိုးငါ့မှာလည်းရှိတယ်လို့ပြောဆိုကလုံချုံရေးကိုမင်းနဲ့ပတ်ဖို့ဘန်ကူကိုဂျူဂျူကပြောဆိုခဲ့ပါတယ်သူတို့လည်းလုံချုံရေးလာကိုစောင့်ပြီးဘန်ကူကမင်းနဲ့လှမ်းပတ်ခဲ့ပေမဲ့ရုတ်တရက်လုံချုံရေးရဲ့ရှေ့ကနေကျောင်းအောင်ကြီးကရောက်ရှိလာခဲ့တော့ကျောင်းအောင်ကြီးကိုမင်းနဲ့ပတ်မိသွားခဲ့ပါတယ်။ဒါပေမဲ့ကန်ဆိုးကျင်တော့ဂျူဂျူရဲ့လက်ကွက်ထဲကိုဘန်ကူကဝင်ရောက်သွားခဲ့တာမို့မင်းတွေကမပြောက်တဲ့မင်းတွေဖြစ်နေခဲ့ပါတယ်။အဆိုပါကိစ္စကြောင့်ပဲအန်ဂျလီကကျောင်းအောင်ကြီးနဲ့တွေ့ဆုံခဲ့ရပြီးကျောင်းအောင်ကြီးရဲ့ဖြစ်ကိုကြီးကအန်ဂျလီတယောက်ကျောင်းအောင်ကြီးကိုမတောင်းမန်တဲ့ပြင်ရီမောနေခဲ့ပါတယ်။အန်ဂျလီတယောက်ဂျူဂျူနဲ့တွေ့ပြီးနောက်ဒီလိုတွေမလုပ်ဖို့ပြောဆိုခဲ့ကဘန်ကူနဲ့တငယ်ချင်းလှုပ်ခိုင်းရင်ဘန်ကူကအင်ကိုလာလေဖို့ဂျူဂျူကိုပြောလိုက်တော့မင်းတို့ ਈ မှာတရေရှိတယ်မလာချင်ဘူးလို့ပြန်ပြောခဲ့တာမို့ဘန်ကူတယောက်တရေဆိုတဲ့အရာကိုစဉ်းစားသွားခဲ့ပါတယ်။
အင်ကိုရောက်တဲ့အခါဘန်ကူးကအန်ဂျယ်လီကိုတရေနဲ့ပတ်သက်ပြီးမေးလိုက်တော့တရေဆိုတာမရှိပါဘူးအန်တိုနီကကုတ်ချောင်းကုတ်ချောင်းလုံးနေလို့လူတွေကသူ့ကိုတရေလို့ထင်နေတာဖြစ်ကြောင်းရှင်းပြခဲ့ပါတရေဆိုတာမရှိဘူးနတ်သားပဲရှိတယ်လို့ပြောလိုက်တော့နတ်သားကိုတွေ့ရင်ဘာလုပ်မလဲလို့ဘန်ကူးကမေးလိုက်တယ်ကတငယ်ချင်းလှုပ်လိုက်ပေါ့လို့တားဖြစ်သူမကြောက်အောင်မိခင်ဖြစ်သူကနှစ်သိမ့်ပြောဆိုခဲ့ပါညာဘက်ဒါမီနှစ်ယောက်လည်းအိမ်နေခဲ့ချင်းဘန်ကူးရဲ့မျက်လုံးကလင်းဆူးသွားခဲ့တာကြောင့်နိုးလာခဲ့ပြီကြီးရှူလိုက်ချိန်မှာတော့အရေးလူမျိုးလုံးလေးကိုတွေ့ရှိလိုက်ရတာမို့ဘန်ကူးလည်းအရေးရဲ့နောက်ကိုလိုက်ရင်အိမ်ရောက်ထက်ကိုရောက်ရှိသွားခဲ့ပါဘန်ကူးလည်းရေခဲတက်တာတွေကရေခဲမုတ်ကိုသတိရသွားခဲ့ပြီပကံလေးကိုထဲကစားဖို့လုံညပတ်ပေးနေတဲ့အဖိုးကိုတယောက်ကိုတွေ့ရှိလိုက်ရတဲ့အခါဘန်ကူးတယောက်လန့်ပြီးရေခဲမုတ်ပကံကလည်းလွတ်ကျသွားခဲ့ပါဘန်ကူးလည်းကြောက်လန့်ပြီးမိခင်ဖြစ်သူကိုလှမ်းအော်လိုက်တဲ့အခါမိခင်ကအပြေးလေးရောက်လာခဲ့ကမိဖွင့်ပြီးဘန်ကူးကိုအချိုးချောင်းကိုမိလိုက်တော့သားဒီနာမှာလူတယောက်ကိုတွေ့လိုက်ရကြောင်းဘန်ကူးကပြောဆိုခဲ့ပေမယ့်အန်ဂျလီကတော့ဘသူမှရှိမနေခဲ့တာမို့မယုံကြည်ပဲဖြစ်နေခဲ့ပါဘန်ကူးလည်းသူရေခဲမုတ်စားတဲ့ပကံကိုပြဖို့စူးစားခဲ့ပေမယ့်လေပြုတ်ကျသွားခဲ့တဲ့ရေခဲမုတ်ပကံကလည်းရှိမနေခဲ့ပါဘူးဒီလိုနဲ့ပဲအန်ဂျလီကဘန်ကူးရဲ့စကားကိုနားမထောင်ပဲအိတ်ဖို့ပြောဆိုကအခန်းထဲကိုခေါ်ဆောင်သွားခဲ့ပါဘန်ကူးကတော့သူတေးတေးချာချာပဲလူတယောက်ကိုတွေ့ခဲ့ကြောင်းနဲ့ပကံကဘလို့လို့ပျောက်သွားလဲဆိုတာကိုစဉ်းစားနေခဲ့ပါဘန်ကူးလည်းအပြေရှာဖို့အတွက်မိခင်အိတ်ပြောသွားခဲ့ချိန်မှာအောက်ထက်ကိုပြန်ဆင်းခဲ့ကကြိရှုလိုက်ချိန်မှာတော့ပကံကိုပြန်တွေ့ခဲ့ရပါဘန်ကူးလည်းပကံကိုကောက်ဖို့လို့ပကံလုံးကလှိမ့်ကလှိမ့်ကနဲ့တရေကြီးစီကိုရောက်ရှိသွားခဲ့ပါတော့။တရေကိုစားတွေ့တွေ့ချင်းဘန်ကူးကကြောက်ပြီးပုန်းနေခဲ့ပေမယ့်တရေကဘာမှမလုပ်ပဲရက်နေခဲ့တာကြောင့်ပကံကိုဦးလေးကဖွက်ထားတာမှတ်လားလို့ဘန်ကူးကထိတ်ထိတ်လန့်လန့်နဲ့မီးမြန်းခဲ့ပါတယ်။တကယ်တော့ဘန်ကူးရဲ့စိတ်ထဲမှာမိခင်ပြောတဲ့အန်တိုနီလို့အထင်နဲ့စကားတွေပြောနေခဲ့တော့ငါကတရေလို့ပြောလိုက်ပေမယ့်တရေဆိုတာမရှိဘူးနတ်သားပဲရှိတယ်လို့ဘန်ကူးကပေါပေါပါပါလေးပဲပြန်လဲပြောဆိုလိုက်ရင်ဒါဆိုဦးလေးကနတ်သားပေါ့ဟုတ်လားလို့ဘန်ကူးကမီးမြန်းခဲ့ပါတယ်။တရေကြီးကလည်းငါကတရေပဲ။ဒါကငါ့မင်းတို့ကိုမောင်းထုတ်ဖို့လာခဲ့တာလို့ပြောဆိုလိုက်ချိန်မှာတော့ဘန်ကူးလည်းဒါတို့အိမ်လို့ပြန်ပြောရင်သူ့အိမ်ငါ့အိမ်နဲ့ငင်းခုန်နေကြရင်ဒါနာမည်ကဘန်ကူးဦးလေးနာမည်ကဘာလဲလို့မီးမြန်းလိုက်တော့အပြင်မှာနတ်လူရေးထားတယ်လေ။မတွေ့ဘူးလားလို့တရေကြီးကပြောလိုက်တဲ့အခါဒါဆိုရင်ဦးလေးနာမည်ကဘူးနာပေါ့ဟုတ်လားလို့ဘန်ကူးကပြောဆိုလိုက်ပါတယ်။ငါကတရေဘူးနာမဟုတ်ဘူးလို့တရေကြီးကပြန်ပြောခဲ့တော့နှစ်ယောက်သားစန့်ညင်းနေခဲ့ရင်ဘူးနာကဘန်ကူးကိုကြောက်လန့်အောင်ခြောက်လန့်ခဲ့ပေးမယ်။ဘန်ကူးကတော့လုံးဝမကြောက်ပဲရှူးပေါက်မယ်ဆိုပြီးထွက်သွားခဲ့ပါတယ်။ဘူးနာကြီးလည်းငါကတရေလေး၊ तू ကဘာလို့ငါ့ကိုမကြောက်တာလဲဆိုပြီးကိုကူကိုတန်တရားဖြစ်ကလမ်းသွားလန့်လာတယောက်ကိုခြောက်လန့်လိုက်ချိန်မှာတော့အချောက်ခံရတဲ့သူလည်းတရေဆိုပြီးထွက်ပြေးသွားခဲ့တော့ငါကတရေပါလို့ဘူးနာကပြောလိုက်ပြီးဘန်ကူးကိုခြောက်လန့်ဖို့အိမ်ထဲကိုပြန်ဝင်သွားခဲ့ပေးမယ်။ဘန်ကူးကတော့အိပ်ပျော်နေခဲ့ပါတော့တယ်။မနက်ခင်းကိုရောက်တဲ့အခါအန်ဂျလီကနိုးလာခဲ့ပြီးအိမ်ရောက်ထက်ကဆိုဖာပေါ်မှာအိပ်ပျော်နေခဲ့တဲ့သားဖြစ်သူကိုနှိုးကရေခဲမုတ်ပကံကိုကင်ကရေခဲမုတ်ခိုးစားပြီးအိပ်ပျော်သွားတာလားလို့မေးလိုက်တော့ညကနတ်သားလေးနဲ့တွေ့ခဲ့ရတဲ့အကြောင်းဘန်ကူးကမိခင်ဖြစ်သူကိုပြောပြနေခဲ့ပေမယ့်မိခင်ကတော့ရှောက်ပြောနေတဲ့အထင်နဲ့အလီမထားခဲ့ပေဘန်ကူးကိုကြောင်းသွားဖို့ပြင်ဆင်ပေးခဲ့ကကြောင်းကိုသွားစီခဲ့ပါဘန်ကူးတယောက်ကြောင်းကိုရောက်သွားတဲ့အခါမှလည်းတငယ်ချင်းတွေကိုနတ်သားနဲ့တွေ့ခဲ့တဲ့အကြောင်းဖောက်တယ်ချနေခဲ့ပါအန်ဂျလီတယောက်အင်ဂျီထဲမှာတယောက်တည်းဖြစ်ကပရီဘောဂါတွေကိုနေရာချထားဖို့နဲ့တန်ရှင်းရေးလုပ်ဖို့အတွက်စဉ်းစားနေခဲ့တယ်။အန်တိုနီကရောက်ရှိလာခဲ့တာကြောင့်အန်ဂျလီလည်းအန်တိုနီကိုခြံတန်ရှင်းရေးလုပ်ဖို့ပြောဆိုကာအိမ်ထဲကိုဝင်ရောက်သွားခဲ့ပါတယ်။အန်တိုနီတယောက်အိမ်ရှိမှာရှိနေခဲ့တဲ့တိရွတ်တီကိုရှင်းလင်းနေခဲ့ပေမယ့်တိရွတ်ချောက်တွေကအလိုလိုပြန်ရောက်လာခဲ့တာကြောင့်အန်တိုနီလည်းစိတ်ပြက်လက်ပြက်နဲ့ထိုင်ချလိုက်တဲ့အခါတိရွတ်လေးတိရွတ်ကအန်တိုနီကိုခြောက်လန့်နေခဲ့တာမို့အန်တိုနီလည်းအော်ဟစ်လိုက်ချိန်မှာတော့အန်ဂျလီကထွက်လာကတရွတ်ချောက်တွေကရှိနေသေးတာမို့အန်တိုနီကိုပြောဆိုပြီးအိမ်ထဲကိုပြန်ဝင်သွားခဲ့ပါတယ်။အန်တိုနီလည်းကြောက်ကြောက်နဲ့အိမ်ထဲကိုဝင်သွားခဲ့တဲ့အခါအိမ်ထဲကိုတရွတ်ချောက်တွေအများကြီးကလိုက်ဝင်သွားခဲ့တာမို့အန်ဂျလီလည်းအန်တိုနီကိုစိတ်တွေတိုးသွားခဲ့ပါတယ်။အန်ဂျလီလည်းအန်တိုနီကိုပြောဆိုကခေါင်းကိုရိုက်လိုက်တဲ့အခါမြင်ရတဲ့အရာကအန်တိုနီကိုအန်ဂျလီရိုက်တယ်လို့လိုက်ရိုက်နေခဲ့တာကြောင့်အန်တိုနီတယောက်ကြောက်လန့်နေခဲ့ပါတယ်။တကယ်တော့အန်တိုနီကိုဘူးနာကခြောက်လန့်နေခဲ့တာပဲဖြစ်ပါတယ်။အန်တိုနီလုံသမျှကိုတလွဲဖြစ်အောင်ဘူးနာကလှုပ်ဆောင်နေခဲ့တာကြောင့်အန်တိုနီလည်းအိမ်ထဲမှာဆက်မနေရတော့ပဲထွက်ပြေးသွားခဲ့ပါတယ်။အန်ဂျလီလည်းစိတ်တွေဆိုးကအာတီဒရာစီကိုဖုန်းဆက်ပြီးဒီအိမ်မှာဆက်မနေခြင်းတော့တဲ့အကြောင်းကိုပြောဆိုနေခဲ့ခြင်း။ဘန်ကူးကကျောင်းကနေတိတ်ဆိတ်ပြန်ရောက်လာခဲ့ပြီးအိမ်စာတွေကိုလုပ်နေခဲ့ပါတယ်။အန်ဂျလီလည်းစိတ်ပြက်လက်ပြက်နဲ့ဘန်ကူးရဲ့ဘေးမှာထိုင်လိုက်တော့ဘန်ကူးလေးကလည်းအလိုက်တက်တိနဲ့ပဲအမေစိတ်တို့နေလာတာလို့မေးလိုက်ချင်ပါတော့မတူပါဘူးသားရဲ့အိမ်ကရှုပ်ပွားနေလို့ပါလို့မိခင်ဖြစ်သူကပြောဆိုခဲ့တဲ့အခါမပူပါနဲ့
ာနဲ့နတ်သားလေးကပဲအကုန်လုံးကိုရှင်းလိုက်မယ်လို့ဘန်ကူးကပြောဆိုလိုက်ပါညာဘက်ကိုရောက်တဲ့အခါဘူနာတယောက်ဘန်ကူးကိုလိုက်ရှာနေခဲ့ပေမယ့်ဘန်ကူးကတော့ဘူနာကိုပြန်ပြီးခြောက်လှန့်လိုက်ချိန်မှာတော့ဘူနာလည်းရုတ်တရက်မို့လက်ငါအော်လိုက်တဲ့အခါမအော်ပါနဲ့အမေနိုးသွားလိုက်မယ်လို့ဘန်ကူးကပြောလိုက်ဘူနာကိုရေမချိုးဘူးလားလို့မေးမြန်းခဲ့ပါမချိုးဘူးလို့ဘူနာကပြောလိုက်တဲ့အခါသွားရီလက်သေးတွေပြလို့ဘန်ကူးကပြောလိုက်တော့ကြီးရှူလိုက်ချိန်မှာတော့ညက်ပတ်နေခဲ့တာကြောင့်ဘန်ကူးကအဲ့လိုညက်ပတ်လို့ဒီအိမ်ကလည်းအရန်ကိုညက်ပတ်နေတာလို့ပြောဆိုလိုက်ပြီးအိမ်ကိုတန်ရှင်းသွားအောင်တစ်ဖက်နဲ့ဘန်ကူးကဘူနာကိုမခံချင်အောင်ပြောလိုက်တော့ဘူနာလည်းဘန်ကူးရဲ့လက်ကွက်ထဲမှာမိသွားခဲ့ပါတော့အိမ်လည်းတန်ရှင်းသွားခဲ့ပြီမို့အလုပ်တွေလည်းပြီးသွားပြီဆိုတော့ကျွန်တော်အိတ်တော့မယ်လို့ဘန်ကူးကပြောလိုက်ပြီးအိယာဝင်သွားခဲ့တဲ့အခါဒီကောင်လေးကတော်တော်ကိုညံကောင်းတာပဲလို့ဘူနာကရေရွရင်အောင့်တက်တက်နဲ့ကြံရစ်ခဲ့ရပါမနက်ခင်းကိုရောက်တော့အိမ်ကတန်ရှင်းနေကြတာမို့အန်ဂျလီတယောက်အန်အောနေခဲ့ခြင်းအန်တိုနီကိုတွေ့သွားတော့အန်တိုနီလှုပ်ထားတယ်ထင်တယ်ပတ်စံပြေးခဲ့ပါအဲ့နောက်ဘန်ကူနဲ့ဘူနာတို့လည်းတယောက်ကိုတယောက်လိရင်လစ်တလို့စီးထိုးချမ်းနေကြပါဒီရက်မှာတော့ဘူနာတယောက်ဘန်ကူကိုခြောက်လှန့်ခဲ့တဲ့အခါဘန်ကူတယောက်လန့်ပြီးလေကားပေါ်ကနေပြုတ်ချသွားခဲ့ကသတိမေ့သွားခဲ့တာကြောင့်အန်ဂျလီတယောက်သားဖြစ်သူကိုချက်ချင်းဆိုသလိုစီးရုံကိုပို့ဆောင်ခဲ့ရပါအန်ဂျလီနဲ့အတူဘူနာလည်းလိုက်ပါသွားခဲ့ပြီးဘန်ကူတို့ဘူနာတယောက်စိုးရိမ်နေခဲ့ပါဘန်ကူတယောက်သတိပြန်မရခင်အချိန်မှလည်းအန်ဂျလီနဲ့အတူဘူနာတယောက်ဘန်ကူရဲ့နားကနေမခွာခဲ့ပါဘူးဒီလိုနဲ့ပဲဘန်ကူတယောက်သတိပြန်ရလာတဲ့အခါဆရာဝန်လည်းရောက်လာပြီးစမ်းသပ်လိုက်ကဒါဘလို့လို့ပြုတ်ကျတာလဲမှတ်မိလားလို့ဘန်ကူကိုမေးလိုက်တော့ဒါကခရစ်ကတ်ကစားနေတာဘောလုံးကိုလိုက်ပန်းရင်လေလှေကားပေါ်ကနေချီချော်ပြီးပြုတ်ကျသွားတာလို့ဘန်ကူကပြောဆိုခဲ့တဲ့အခါဘူနာတယောက်စိတ်မကောင်းဖြစ်သွားခဲ့ရပါတယ်အဲ့နောက်အန်ဂျလီလည်းအတီဒရာစီကိုဖုံးဆက်ဖို့အတွက်ထွက်သွားခဲ့တယ်။ဘူနာကဘန်ကူးရဲ့နားကိုသွားပြီးငါကြောင့်မင်းပြုတ်ချသွားတာမှတ်လားလို့မေးလိုက်ချိန်မှာတော့မဟုတ်ပါဘူး။ဒါကကစားရင်ပြုတ်ချသွားတာပါလို့ဘန်ကူးကပြောလိုက်။ဘူနာရဲ့နှဖူးမှာရှိနေတဲ့ဒဏ်ရာမာရွက်ကိုကြည့်ကဘူနာနားခဲ့တယ်လို့ကျွန်တော်လည်းနားတာပါလို့ပြောဆိုလိုက်ပါတယ်။ဘူနာလည်းဘန်ကူးရဲ့လက်ကလေးကိုကိုင်ပြီးငါသာမင်းရဲ့လက်ကိုဆွဲလိုက်ပြုတ်ချမှာမဟုတ်ဘူးလို့ဘူနာကပြောလိုက်တော့ဒါရဲ့ဖိုးတော်မှာတားရဲ့လက်ကိုမဆွဲနိုင်ခဲ့ဘူး။ဦးလေးကလည်းတားရဲ့ဖိုးလိုပဲမှတ်လာလို့ဘန်ကူးကပြောဆိုခဲ့တဲ့အခါဘူနာတယောက်မင်းသက်ကမျက်ရည်တွေကျသွားခဲ့ပါတော့လေငါကိုမင်းဖိုးလိုထင်နေပေါ့နတ်သားလေးပေါ့ငါမင်းကိုတကူပြောပြမယ်ငါကနတ်သားလားဘာလားတော့မသိဘူးဒါပေမဲ့မင်းကတော့ငါ့အတွက်တကယ်နတ်သားလေးပဲလို့ပြောဆိုကငါကိုခွင့်လွှတ်ပါလို့တောင်းပန်ပြောဆိုနေခဲ့ရင်ဘူနာတယောက်မျက်ရည်တွေကျနေခဲ့ပါတော့လေနောက်တနေ့မှာတော့အိပ်ပျော်နေတဲ့ဘန်ကူးကိုလှပတဲ့မနက်ခင်းဖြစ်ဖို့တော့ဘူနာကအตาရလေးလှုံ့နှိုးခဲ့တဲ့အခါဘန်ကူလည်းနိုးသွားခဲ့ခြင်းအန်ဂျလီကရောက်လာပြီးဒါဖြစ်သူရဲ့နှစ်ဖူးကဒဏ်ရာကိုဆေးထည့်ပေးခဲ့ပါတယ်။အဲဒီနောက်ဘန်ကူနဲ့ဘူနာတို့လည်းနှစ်ယောက်တူတူမျက်နှာသေးသွားတိုင်အဝတ်စားတွေလဲနေခဲ့ကြပါတယ်။မနက်စာစားချိန်မှာလည်းဘူနာစားချင်တဲ့အာလူးပူတီကိုစားဖို့ဘန်ကူကမိခင်ဖြစ်သူကိုပြောလိုက်တော့အန်ဂျလီတယောက်ဒါဖြစ်သူအတွက်အာလူးပူတီပြုလုပ်ပေးခဲ့ပေးမယ်။ဘန်ကူနဲ့ဘူနာတို့ကနှစ်ယောက်တူတူစားနေခဲ့တာကြောင့်အန်ဂျလီလုံးသမျှအလျင်မမီပဲဖြစ်နေခဲ့ပါတော့တယ်။အဲ့ချိန်အာတီဒရာကဖုံးဆက်ပြီးဘန်ကူးအဆင်ပြေရလားလို့မေးလိုက်ချိန်မှာတော့ရှင်သားကအာလူးပူတီလေးချက်တောင်စားသွားတယ်လို့ပြောဆိုခဲ့တော့အာတီဒရာလည်းသဘောတူကြနေခဲ့ပါတယ်။ဒီလိုနဲ့ဘန်ကူးနဲ့ဘူနာတို့လည်းတယောက်နဲ့တယောက်အရန်ကိုတန်ရုံးစင်တွေဖြစ်သွားခဲ့ကြပေမယ့်ဘူနာကိုတော့ဘန်ကူးကပဲမြင်ရပြီးအန်ဂျလီကတော့မမြင်ရတာမို့ဘူနာရှိတယ်ဆိုတာကိုမသိရှိခဲ့ပါဘူး။ဒီရမှာတော့ဘန်ကူးရဲ့ကျောင်းကိုဘူနာကလိုက်သွားခဲ့ပေမယ့်ကျောင်းသားတွေအားလုံးကတူညီဝတ်စုံတွေနဲ့မို့ဘူနာတယောက်ဘန်ကူးကိုလိုက်ရှာရင်ကျောင်းထဲမှာလည်းနင်းနေမှုန်နှောက်လိုက်ပါတော့လေဘူနာကိုဘန်ကူးကတွေးလိုက်တာကြောင့်စာသင်ငယ်တွေကခိုးထွက်ပြီးဘူနာနဲ့စကားပြောဆိုနေခဲ့ခြင်းကျောင်းအကြီးကတွေ့ရှိသွားခဲ့တာမို့ကျောင်းအကြီးကိုအမြင်မှားတဲ့ပုံစံပြုလုပ်ကဘန်ကူးကစာသင်ငယ်တွေကိုပြန်ရောက်ရှိနေခဲ့ပါကျောင်းအကြီးလည်းအခင်းမကြီးဖြစ်ကစာသင်ငယ်တွေကိုကြည့်လိုက်တော့ဘန်ကူးကရှိနေခဲ့တာကြောင့်မင်းစောစောကအခင်းပြင်မှာမှတ်လာလို့မေးမြန်းခဲ့တယ်ခါဒါပေမဲ့မသွားပါဘူးလို့ဘန်ကူးကပြောလိုက်တာမို့စာသင်နေတဲ့ဆရာကလည်းဝင်ပြီးတော့ထောက်ခံပေးခဲ့ပါတယ်။ကျောင်းအကြီးကလည်းဘာမှမပြောတော့ဘဲမင်းရဲ့တမင်ဘူးထုတ်ပြလို့ပြောဆိုကတမင်ဘူးကိုကြည့်လိုက်တော့ဆန်ဝစ်ကိုတွေ့ပြီးအဖုံးပြန်ဖုံးလိုက်ပါတယ်။ခဏအကြာပြန်ဖွင့်ကြည့်လိုက်ချိန်မှာတော့ကတ်တလိဖြစ်နေခဲ့တာကြောင့်ကျောင်းအကြီးတယောက်မျက်စိတွေလဲသွားခဲ့ပါတယ်။တမင်ထဲမှာပါတဲ့မုတ်ကိုပဲမျက်စိလဲတာမဟုတ်ပဲကျောင်းအကြီးရဲ့အတန်းကလည်းတမျိုးပြောင်းလဲနေခဲ့တာကြောင့်ကျောင်းအကြီးလည်းအခန်းထဲကနေထွက်သွားခဲ့ပါတော့တယ်။တကယ်တော့ကျောင်းအကြီးကိုပညာပြနေခဲ့တဲ့သူကတော့ဘူးနာပဲဖြစ်ပါတယ်။အဲဒီနောက်ကျောင်းမှာပြုလုပ်တဲ့အခမ်းအနားတစ်ခုမှလည်းကျောင်းအကြီးကမိကုံးပြောဆိုဖို့စ조사ခဲ့ပေမလဲဘူနာရဲ့ပညာပေးမှုကြောင့်ပဲအတန်ကဘာတမ်းမဲမသိပဲလူတွေအားလုံးကကျောင်းအကြီးကိုလှောင်ပြောင်ရီမောနေခဲ့ကြပါတယ်
ကျောင်းတော်ကြီးမှာတော့အားကစားပြိုင်ပွဲတွေကိုကျင်းပဂျူဂျူနဲ့ဘန်ကူကတော့နှစ်ယောက်သားအပြိုင်ဆိုင်တွေဖြစ်နေခဲ့ကြပါစပိန်ပြိုင်ပွဲမှာဘန်ကူကဂျူဂျူကိုရှုံးနိမ်သွားခဲ့တယ်လို့အဝေးခုံပြိုင်ပွဲမှာလည်းဂျူဂျူကပဲအနိုင်ရရှိသွားခဲ့ပါနောက်ဆုံးတန်းကျော်ပြိုင်ပွဲမှာတော့အနိုင်ရရှိသူကစပိန်တစ်စီးကိုပိုင်ဆိုင်ရမှာပဲဖြစ်ပါဘန်ကူလည်းဂျူဂျူကိုရှုံးနိမ်နေခဲ့တာကြောင့်စပိန်ကိုရဖို့အတွက်ဘူနာရဲ့နားကိုသွားပြီးအကူအညီပေးဖို့တောင်းဆိုနေခဲ့ပေမယ့်အားကစားမှမလိမ်ရဘူးမင်းသားမြင်မြန်ပြေးပါလို့ဘူနာကပြောခဲ့ပေမယ့်ဒါမလုပ်နိုင်ဘူးလို့ဘန်ကူကပြောဆိုခဲ့ပါပျောစိတ်ရဲ့ရှေ့မှာတန်းတန်းကိုထားလိုက်ရင်အဲ့တန်းကိုပတ်သွားတယ်နောက်တတန်းထားရင်လည်းပျောစိတ်ကပတ်သွားတာပဲအဲ့လိုပဲပျောစိတ်လို့တိတိလေးတောင်အရှုံးမပေးခဲ့တာငါတို့ဘန်ကူကအကောင့်ကြီးကြီးပဲလေဘလို့လို့အရှုံးပေးရမှလဲတိချာစူးစားပါလို့ဘူနာကအားပေးပြောဆိုခဲ့တဲ့ကဘန်ကူတရားအားရတက်လာခဲ့ပြီပြိုင်ပွဲကိုရှင်ပြိုင်ခဲ့တဲ့ခါမှာတော့အမှန်တကယ်ပဲဘန်ကူးတယောက်အနိုင်ရရှိသွားခဲ့ပါတော့တယ်ဂျူဂျူတို့တငယ်ချင်းအဖွဲ့ဟာတိုးလိုင်းတွေကတွင်းပြက်ကြီးကိုကြည့်ပြီးဘန်ကူးကိုပြုတ်ချအောင်လှုပ်ချင်ဖို့စီစဉ်နေခဲ့ရင်သူများမကောင်းချမ်းကုပီးတန်ထီဆိုတဲ့အတိုင်းဂျူဂျူပဲပြုတ်ချသွားခဲ့တာကြောင့်တငယ်ချင်းတွေလည်းမနှီးရဲပဲထွက်ပြေးသွားခဲ့ကြပါတွင်းထဲမှာတော့ဂျူဂျူတယောက်အနာကဖြတ်သွားတဲ့လူတွေကိုအကူအညီရမလားဆိုပြီးတွင်းထဲကနေသူ့ကိုကူညီပေးဖို့အော်ဟစ်နေခဲ့တယ်အနာကနေဖြတ်သွားခဲ့တဲ့ဘန်ကူးကကြားသွားခဲ့ပါတော့တယ်။ဘန်ကူလည်းတွင်းထဲကိုကြည့်လိုက်တော့ဂျူဂျူကိုတွေ့သွားခဲ့ပြီ။မင်းဘလို့ဖြစ်တာလဲ။ဘလို့လုပ်ပြီးတွင်းထဲကိုရောက်နေရတာလဲလို့မေးမြန်းခဲ့ပြီ။အမေမေကိုသွားခေါ်လာခဲ့မယ်လို့ပြောဆိုခဲ့ပါတယ်။ငါမေးသိရင်ငါကိုတတ်လိုက်မယ်။မင်းရဲ့နှစ်သားလေးကိုအကူအညီတောင်းပေးပါလားလို့ဂျူဂျူကပြောလိုက်တော့ငါနှစ်သားလေးကအိမ်မာလီလို့ဘန်ကူကပြောဆိုခဲ့ပါတယ်။ငါမင်းကိုအမှန်တိုင်းပဲပြောပါမယ်။ငါကိုစိတ်မဆိုးပါနဲ့လို့ဂျူဂျူကပြောလိုက်ပြီးသူ့ရဲ့လောက်ရဲ့အမားတွေအတွက်ဘန်ကူကိုပြောဆိုကတောင်းပန်ခဲ့ပြီမယ်။ဘန်ကူကခွင့်မလွတ်ပဲစိတ်ဆိုးသွားခဲ့ပါတယ်။အဲ့ဒီချိန်မှာဘူနာကရောက်လာပြီးတငယ်ချင်းကိုခွင့်လွတ်ပေးဖို့ပြောဆိုခဲ့တော့ဘန်ကူကလည်းခွင့်လွတ်ပေးခဲ့ပါတယ်။ဂျူဂျူကိုကယ်တင်ဖို့အတွက်ဘူနာရဲ့စွမ်းနဲ့ဘန်ကူကကယ်တင်ပေးလိုက်ချိန်မှာတော့မင်းဘလို့လှုပ်လိုက်တာလဲလို့ဂျူဂျူကမီးမြန်ခဲ့ပါတယ်။ငါမှနတ်သားလေးရှိတယ်ဆိုတာမင်းယုံမိမှလား။ဒါပေမဲ့ဒီကိစ္စကိုဘသူ့ကိုမှမပြောပါနဲ့လို့ဘန်ကူကပြောဆိုခဲ့ပါတယ်။နောက်တနေ့ကျောင်းကိုရောက်တဲ့အခါဘန်ကူရဲ့နတ်သားပုံပြင်ကျောင်းကိုလုံုံရေးကစားသိရှိသွားခဲ့တာကြောင့်ကျောင်းကြီးလည်းသိမခံနိုင်တော့ပဲအန်ဂျလီကိုခေါ်ကငါတို့ရဲ့ကျောင်းမှာပညာရေးထက်ဘန်ကူးရဲ့နတ်သားပုံပြင်ကျောင်းကိုပို့လေ့လာနေကြတယ်အဲ့တော့တခြားကလေးတွေမပြတ်စည်းခင်မင်းရဲ့သားကိုခေါ်သွားပါဒါကငါရဲ့နောက်ဆုံးသတိပေးခြင်းပါပဲလို့ကျောင်းကြီးကပြောဆိုခဲ့ပါအန်ဂျလီလည်းစိတ်ဆိုးကအိမ်ကိုရောက်ချိန်မှာတော့နတ်သားပုံပြင်ပြောတတ်တယ်ဘန်ကူးကိုစူပူနေခဲ့ခြင်းဘန်ကူးကလည်းနတ်သားကတကယ်ရှိတဲ့ကျောင်းကိုပြောဆိုပြီးဘူနာကိုလှမ်းခေါ်ခဲ့ပေမယ့်ဘူနာကအနာကိုမတော်ရဲပဲဖြစ်နေခဲ့တာကြောင့်မမြင်ရတဲ့အန်ဂျလီကလည်းသူ့တလောက်ပြောနေတာကိုနတ်သားဆိုပြီးလုံနေသေးတယ်လို့ဘန်ကူးကိုရိုက်နှက်ဆုံးမလိုက်တော့ဘန်ကူးတယောက်ဘူနာကိုစိတ်ဆိုးကအခန်းထဲကိုဝင်ရောက်သွားခဲ့ပါမင်းကလေးတယောက်ကိုဆုံးမတာရိုက်ဖို့လိုလိုလားလို့ဘူနာကအန်ဂျလီကိုအားမလို့အားမရနဲ့ပြောဆိုနေခဲ့ပေမယ့်သူပြောတာကိုတော့အန်ဂျလီကမကြားခဲ့ပါဘူးအဲ့နောက်ဘန်ကူးစိတ်ဆိုးပြောင်းဘူနာနဲ့အန်ဂျလီတို့လည်းပြန်ချော့ခဲ့ကြပါညာဘက်ဘူနာနဲ့ဘန်ကူတို့နှစ်ယောက်တည်းထိုင်နေရင်ကျယ်ရီကိုကြည့်ကအဖိုးကိုဘလောက်လွမ်းကြောင်းစကားပြောဆိုရင်ဘူနာနဲ့မတွေ့ခင်တုန်းကအဖိုးကိုနှိမ့်တိုင်းပဲလွမ်းနေခဲ့ရတာလို့ဘန်ကူကပြောလိုက်တော့မင်းကကိုစကားမပြောခင်တုန်းကလည်းငါလည်းအဲ့လိုခံစားရတယ်လို့ဘူနာကပြောဆိုခဲ့ပါအဖိုးလိုမျိုးတော့တားကိုမထားခဲ့ဘူးမှလားလို့ဘန်ကူကမီးမြန်ခဲ့တယ်ခါဘရောမမထားခဲ့ပါဘူးမင်းကငါရဲ့ရာရာပဲလေလို့ဘူနာကပြောဆိုခဲ့ပါမနေ့ပြန်ကျောင်းကပွဲရှိတယ်ဘူနာအတွက်ဆာပရိုက်လေးရှိတယ်လို့ဘန်ကူကပြောဆိုခဲ့ပါ။နောက်တနေ့ကိုရောက်တဲ့အခါကျောင်းကပွဲကိုမိဘတွေကအားပေးနေခဲ့တယ်လို့ဘူနာကလည်းရောက်ရှိနေခဲ့ပါ။ဘန်ကူနဲ့ဘူနာတို့စတွေ့ခဲ့ကြပုံကိုဘန်ကူကဂျူဂျူနဲ့အတူတရုပ်ဆောင်ပြီးပြသခဲ့တယ်။ဂျူဂျူရဲ့မိခင်ကဘန်ကူဝတ်ထားတဲ့ပုံစံကအန်ကယ်ကီလာနာလို့ဝတ်ထားတာမျိုးပဲလို့အန်ဂျလီကိုပြောဆိုလိုက်ချိန်မှာတော့အဲ့လူကဘာသူလဲလို့အန်ဂျလီကမီးမြန်ခဲ့တယ်ခါ။ရှင်တို့အခုနေတဲ့အိမ်ပိုင်ရှင်ပဲလေလို့ဂျူဂျူရဲ့မိခင်ဖြစ်သူကပြောဆိုခဲ့ပါ။အန်ဂျလီတယောက်ဘန်ကူပြောတာတကယ်ပဲလားဆိုတဲ့အတွေးတွေကဝင်ရောက်သွားခဲ့ပြီဘန်ကူကိုကြည့်လိုက်တော့ဘန်ကူတို့ကဖြောပြေလို့ပြီးနှုတ်ဆက်နေခဲ့တယ်ကဘသူမှမရှိတဲ့နေရာကိုဘန်ကူကနှုတ်ဆက်နေခဲ့တာမို့အန်ဂျလီတယောက်ပို့ပြီးတော့စိတ်ပူသွားခဲ့ပါတော့တယ်ဆိုရင်နေတဲ့အန်ဂျလီကိုဘူနာတယောက်တွေ့ရှိသွားခဲ့တာမို့သူလည်းထွက်သွားခဲ့ပါနာဗီလာကြီးကိုရောင်းချဖို့အတွက်နိုင်ငံခြားကနေဂိုဟာကိုပြန်လာခဲ့တဲ့ဘူနာရဲ့သားဗီဂျီကတော့ဟိုတယ်မှာဝယ်လက်တွေနဲ့စကားပြောဆိုရင်ဂျာကန်ကိုလည်းအိမ်ရောင်းချဖို့ပြောဆိုခဲ့ပါအိမ်ဝင်မဲ့သူတွေကနာဗီလာကိုရောက်ရှိသွားခဲ့ပေမယ့်အန်ဂျလီကအချောင်းကြားထားခြင်းမရှိတဲ့အတွက်ဝင်ခွင့်မပေးဘဲဖြစ်နေခဲ့ပါတယ်။အဲဒီအချိန်မှာအိမ်ကိုရောင်းဝယ်မပေးနိုင်တဲ့ဘူနာကထွက်လာပြီးဒေါသထွက်ကတောင်းကျမ်းနေခဲ့တာကြောင့်အိမ်ဝင်မဲ့သူတွေကလည်းကြောက်လန့်ကပြန်သွားခဲ့ကြပါတယ်။
ဘန်ကူးကလည်းမိခင်ကချုပ်လန့်နေခဲ့ပြီမို့ဘူနာကိုစိတ်မဆိုးဘူးလှမ်းတားခဲ့တယ်ခါဘူနာလည်းအသီးစိတ်တွေပြန်ဝင်သွားခဲ့ရပါတယ်ဒီရောက်တဲ့စကားပြောနေတဲ့ဘန်ကူးကိုအန်ဂျလီကသားဘသူနဲ့ပြောနေတာလေလို့ပြီးလိုက်ချိန်မှာတော့နှသားနဲ့လေသူကဒေါသထွက်နေတယ်လို့ဘန်ကူးကပြောလိုက်တော့အန်ဂျလီတယောက်ချောက်ချောက်လက်လက်နဲ့ရှောက်ကြည့်နေခဲ့တယ်ဘူနာကကိုထင်ပြလိုက်ကြမို့အန်ဂျလီလည်းတွေးရှိသွားခဲ့ကဘာမှမပြောနိုင်ပဲပါစပ်ဟောင်းသားလေးဖြစ်နေခဲ့ရပါတယ်ငါကိုလူတွေသိတာကတရေလို့ခေါ်ကြတယ်ငါကဒီအိမ်ပိုင်းရှင်ကီလာနာပဲလို့ဘူနာကမိတ်ဆက်လိုက်မင်းသားကတော့ငါကိုနှသားလို့ခေါ်တယ်လို့ပြောဆိုခဲ့သူရဲ့ဘဝဇာတ်ကြောင်းကိုအခုလိုပဲဝမ်းနည်းဖွယ်ရှင်းပြခဲ့ပါတော့တယ်ဘူနာတို့ဇနီးမောင်နှံမှာတူးသီးသောသားဖြစ်တဲ့ဗီဂျီလည်းရှိကချစ်စရာမြေးလေးတယောက်လည်းရှိပြီသူတို့မိသားစုလေးကပျော့ပျော့ရွှင်ရွှင်ဖြစ်ခဲ့ကြပါတယ်။ဒီမှာတော့ဗီဂျီကနိုင်ငံသားမှာအလုပ်လုပ်ဖို့ထွက်သွားခဲ့တိုင်းနိုင်ငံသားမှာပဲအချီချနေထိုင်ခဲ့ကြပါတယ်။နာဗီဒာကြီးတဲ့မှာတော့သားဖြစ်သူကိုလွမ်းနဲ့စိတ်ကြောင်ဗီဂျီရဲ့မိခင်ဖြစ်သူဟာအဲ့ဒီစိတ်နဲ့ပဲသိဆုံးသွားခဲ့ရပါတယ်။မိခင်ကြီးရဲ့ဇာပနာကိုတော့ဗီဂျီတို့မိသားစုကပြန်ရောက်လာခဲ့ကသူကိုခွင့်လွှတ်ပေးဖို့ဖခင်ဖြစ်သူကိုဗီဂျီကငိုယိုပြီးတောင်းပန်နေခဲ့တယ်လို့ညီလေးကလည်းတောင်းပန်နေခဲ့တာမို့ဘူနာတယောက်စိတ်ကိုတင်းမခံနိုင်ပဲခွင့်လွှတ်ပေးခဲ့ပါတယ်။ဇာပနာကလည်းပြီးစီးသွားခဲ့ပြီမို့နာဗီလာကြီးကိုရောင်းချဖို့အတွက်ဝယ်လက်တွေကိုခေါ်လာနေခဲ့ချိန်ဘူနာကညီလေးနဲ့အတူအပြင်ကနေပြန်ရောက်လာခဲ့ကဗီဂျီကဝယ်လက်တွေနဲ့မိတ်ဆက်ပေးခဲ့ပြီးသူတို့ကဒီအိမ်ကိုဝယ်မှလို့ပြောဆိုလိုက်ချိန်မှာတော့ဘူနာတယောက်သားဖြစ်သူကိုစိတ်ဆိုးသွားခဲ့ပါတယ်။ကျွန်တော်ဒီအိမ်ကိုမရောက်ပါဘူးလို့ဘူနာကဝယ်လက်တွေကိုပြောလိုက်တော့ဝယ်လက်တွေကလည်းဘာမှစံမပြောတော့ပဲပြန်သွားခဲ့ကြပါတယ်။ဈေးကောင်းရဖို့ကျွန်တော်ကစူးစမ်းထားခဲ့ရတာဒီအိမ်ကဘာတွေများထူးခြားနေလို့လဲလို့ဗီဂျီကပြောဆိုခဲ့ပါတယ်။မင်းငငယ်လေးကလေးကဒီအိမ်မှာပဲကြီးပြင်းလာခဲ့တာလေ။မင်းမေရဲ့ပျော်ရွှင်မှုတွေအပြုံးတွေမင်းအတွက်စိုးရိမ်မှုတွေမင်းမသိခင်မင်းရဲ့ပြန်လာကိုစောင့်နေခဲ့တဲ့မျှော်လင့်ချက်တွေဒီအိမ်ကြီးထဲမှာရှိနေခဲ့တယ်လို့ဘူနာကပြောဆိုခဲ့ပေးမယ်မိဘရဲ့မြေတားကိုတန်ဖိုးမထတတ်တဲ့ဗီဂျီကလက်မခံခဲ့ပဲကျွန်တော်တို့အားလုံးအမေရိကကိုပြောင်းကြမှာအိမ်မှာပဲအခြေချမယ်အဖေကလည်းလိုက်ခဲ့ပါအဲဒါကြောင့်ဒီအိမ်ကြီးကိုရောင်းပြမှာလို့ပြောဆိုခဲ့ပါငါတို့အားလုံးဒီမှာပဲနေကြပါလိဘာလို့ရောင်းမှာလဲလို့ဘူနာကပြောလိုက်တော့ကျွန်တော်ကဒီကိုတွားလိုက်လာလိုက်လုပ်ဖို့မလွယ်ဘူးလို့ဗီဂျီကပြောဆိုလိုက်ပါသူကိုဒီမှာပဲနေစေချင်းအဖေပါလို့သူ့ကိုနိုင်ငံသားကိုပို့ပြီးခဲ့ရတာလေလို့ချွေးမဖြစ်သူကမေးလိုက်တော့ငါကသူ့ကိုပညာသင်ဖို့ပဲပို့ခဲ့တာပါလို့ဘူနာကပြောဆိုခဲ့ပါတယ်အဖေကျွန်တော်နဲ့အတူနိုင်ငံသားကိုလိုက်ခဲ့ပါလို့ဗီဂျီကပြောလိုက်တော့ဘူနာကလက်မခံပဲအခန်းထဲကိုဝင်သွားခဲ့ပါတော့တယ်ဂျမားဒီမှာမနေနိုင်သလိုအမေရိကကိုခေါ်သွားဖို့လေမဖြစ်နိုင်ဘူးလို့ချွေးမဖြစ်သူကဗီဂျီကိုပြောဆိုနေခဲ့တာကိုဘူနာကလည်းကြားနေခဲ့ပါတယ်ဗီဂျီတရားစနီးဖြစ်သူနဲ့ဖခင်ဖြစ်သူရဲ့ကြားမှာမလုပ်ရမှန်းမသိဖြစ်နေခဲ့ရပါတယ်။မနက်ခင်းကိုရောက်တဲ့အခါဗီဂျီကထိုင်ကုန်းမှာအိပ်ပျော်နေတဲ့ဖခင်စီကိုသွားကနှိုးလိုက်ရင်စကားပြောဖို့မရေတည့်ရဖြစ်နေခဲ့တာကြောင့်ရပါတယ်တားရဲ့လူတိုင်းကမှားတတ်ပါတယ်လို့ဘူနာကပြုံးပြီးတော့ပြောဆိုခဲ့ပါတယ်။ကျွန်တော်တို့အမေရိကကိုသွားတော့မယ်လို့ဗီဂျီကရုတ်တရက်ပြောလိုက်တော့ဘူနာတယောက်ဗီဂျီကိုမသွားဘူးတားဆီးနေခဲ့ပြီးမင်းတို့မရှိပဲအဖေဘလို့လို့နေရမှာလေလို့ဘူနာကပြောဆိုခဲ့ပါတယ်။အဲ့ချိန်မီလီကရောက်လာခဲ့တာမို့ဘူနာလေမီလီကိုချီကဗီဂျီကိုမတော်ဘူးတားနေခဲ့ပါတယ်။အဲ့ချိန်အောက်ထပ်မှာရှိနေခဲ့တဲ့ချွေးမကလည်းသူ့ရဲ့သားလေးကိုပြန်လာဖို့ခေါ်နေခဲ့ပေမယ့်သားဖြစ်သူကမလာဘူးအဖိုးနဲ့ပဲနေမယ်လို့ပြောဆိုနေခဲ့တာမို့ချွေးမဖြစ်သူကလည်းသူ့ရဲ့သားဖြစ်သူကိုဘူနာရဲ့လက်ထက်ကနေအတင်းကျပ်ခေါ်ဆောင်သွားခဲ့ပါတော့တယ်။ဗီဂျီလည်းဖခင်ကိုဘာမှမပြောတော့ပဲအောက်ထပ်ကိုဆင်ကားအထုပ်ကိုဆွဲပြီးအပြင်ကိုထွက်သွားခဲ့တာမို့သားဖြစ်သူကိုလှမ်းတဖို့အတွက်ဘူနာတယောက်သားစောနဲ့အောက်ထပ်ကိုဆင်းလိုက်တဲ့အခါလေကားကနေချီချောကြပြီးအောက်ကိုပြုတ်ကျကာနေရာမှာပဲတိဆုံသွားခဲ့တာဖြစ်ကြောင်းဘူနာကသူ့ရဲ့ရင်းနှစ်ဆရာဖြစ်ပျက်ကိုရှင်းပြနေခဲ့တာကြောင့်အန်ဂျလီနဲ့ဘန်ကူကလည်းစိတ်မကောင်းဖြစ်ပြီးရဲ့ရီတွေကြနေခဲ့ပါတော့တယ်။ငါကိုတစ်ချိန်လေးတော့သူတို့ကလှည့်မကြည့်ခဲ့ကြဘူး။အဲ့ဒီကလေးကဒီအိမ်ကြီးထဲမှာငါကရှောက်သွားနေခဲ့ရတာ။ဒီအိမ်ထဲမှာဘသူ့ကိုမှဝင်ခွင့်မပေးခဲ့ဘူး။ဒါပေမဲ့ဘန်ကူရောက်လာတော့ငါကိုပြောင်းလဲစေခဲ့တာ။ငါကလူသားမဟုတ်ဘူးဆိုတာမေးသွားခဲ့တယ်လို့ဘူနာကဘန်ကူးကိုကြည့်ပြီးပြောဆိုနေခဲ့ပါတယ်။ဘန်ကူးလည်းဘူနာရဲ့နှစ်ဖူးကအမရုပ်ကိုကန်လိုက်ရင်အခုဒီနာနေသေးလားလို့မီးပြန့်လိုက်ချိန်မှာတော့မနာတော့ပါဘူးလို့ဘူနာကပြောလိုက်ကဘန်ကူးကိုဖတ်ထားခဲ့ပါတယ်။ဘယ်ချိန်ထိအခုလိုရှောက်သွားနေပါလဲ။ရှင်သားကိုဘာလို့ခွင့်မလွှတ်ပေးနိုင်ရတာလဲလို့အန်ဂျလီကမေးလိုက်တော့ဘူနာလည်းချက်ချင်းဆိုသလိုဒေါသတွေထွက်ကခွင့်မလွှတ်ဘူးဘရုံးမှလည်းခွင့်မလွှတ်ဘူးလို့ပြောဆိုလိုက်တော့ဘန်ကူးတရားစိတ်ထဲမှာဘဝင်မကျဖြစ်သွားခဲ့ရပါတယ်။သူကငါကိုထားသွားခဲ့ပြီမေငါကတော့ဒီငိုဘရော့မှထားသွားမှာမဟုတ်ဘူးမင်းတို့ကိုပဲငါကနေခွင့်ပေးခဲ့တာဘန်ကူလည်းဒီမှာတသက်လုံးနေရမယ်မင်းတို့ဒီကနေဘယ်မှမသွားရဘူးလို့ဘူနာရဲ့စကလုံးတွေကိုကြားပြီးအန်ဂျလီတယောက်သ
ตาพิจิตรด้วยเชียงกูสู้ยิงตัวเก็บบาร์เลยอาทิตย์ร้ายเลยไอ้กูเปลี่ยนเอาละเก็บบีแบงกูเนี่ยสกัดรีเปล่ากะกูตัวกะที่มาชินิลูลาลูมีไล่เฉยมาลูแบงกูกะน้ามาชีเลยทั้งกงกูแล้วยูทูบยาไล่เดียกะทั้งกงกะลงนี่เกล้ากูอาทิตย์ร้ายเลยด้วยสีตัวเก็บไปไอ้หน้าอาทิตย์ร้ายเลยพยายามกูตัวบีพงโนจีตัวเนี่ยตายเหม็นเกจ้าไปกูตัวกะมินุเย่ตาเนี่ยตายโอเซนพี่เนี่ยบีลูพงโนจีกะเปล่าไล่ดูจะมาดูใส่ปูร้ายเลยอะไรไปတော့ကြာဘန်ကူကိုတကူလုံးမစိုးရလို့အန်ဂျယ်လီကပြောဆိုခဲ့ပါတယ်။အဲ့တော့စိန်ပူပါနဲ့သူကဘသူကမှထိကအောင်မလုပ်ပါဘူးလို့ဖုန်းတော်ကြီးကပြောလိုက်တော့ဒါဆိုကျမတို့ဘာလို့သင့်လဲလို့အန်ဂျယ်လီကမေးမြန်းခဲ့ပါတယ်။သူဝိညာဉ်ငြိမ်းချမ်းဖို့အာသုဘခန္ဓာကိုလုပ်ပေးရမယ်လို့ဖုန်းတော်ကြီးကပြောလိုက်တော့အဲ့ဒါကသူ့ရဲ့သားကပဲလုပ်ပေးရမှာမှတ်လားလို့အာဒီဒရာကပြောဆိုခဲ့တဲ့အခါမင်းရဲ့သားလည်းလုပ်ပေးလို့ရတယ်လို့ဖုန်းတော်ကြီးကပြောဆိုလိုက်ပါတယ်။နောက်ဒီနေ့မှာတော့အာဒီဒရာလည်းဗီဂျီနဲ့တွားတွေ့ကခမရကဂူဟာကိုရောက်ပြီးအိမ်ကိုတော့မလာဘူးတော့လို့အာတီရာကပြောလိုက်တော့ခမရတို့ရှိနေတယ်လေလို့ဗီဂျေးကပြောလိုက်ပြီးနာဗီလာကိုရောက်ပြီးဂူဟာကနေအပီးထွက်သွားတော့မယ်အိမ်လည်းမရှိသလိုတရေလည်းမရှိတော့ဘူးလို့ပြောဆိုခဲ့ပါတယ်တရေမရှိပေမဲ့မချိမချမ်းဖြစ်နေတယ်ခမရအဖေရဲ့ဝိညာဉ်ကရှိနေတယ်လို့အာတီရာကပြောလိုက်တော့မချိမချမ်းဖြစ်နေတာလားအားမရတာလားသူကကျွန်တော်ကိုအမြဲတမ်းအားမရဖြစ်နေတာသူကကျွန်တော်ကိုနားလည်းမပေးဘူးလို့ဗီဂျေးကပြောဆိုခဲ့ပါတယ်ခမရကသူ့ကိုနားမလဲခဲ့တာပဲဖြစ်မှာပါခမရအဖေကအိမ်ကိုတန်ရောစင်ဖြစ်နေတာအဲ့ဒီအိမ်ထဲမှာခမရမေရဲ့အမတ်တရားတွေကအများကြီးအဲ့ဒါကြောင့်လဲအဲ့ဒီဝိညာဉ်ကအခုလိုအိမ်ကြီးထဲမှာရှောက်သွားနေခဲ့တာလို့အာတီရာကပြောဆိုခဲ့ပါတယ်တရေဆိုတာမယုံဘူးပြီးတော့ကျွန်တော်ထက်သူများကိုအဖေရဲ့ဝိညာဉ်ကဒုက္ခလိုက်ပေးနေတာလေလို့ဗီဂျေးကပြောလိုက်တော့ဒုက္ခမပေးပါဘူးသူရှိချောင်းကိုပဲပြတာပါလို့အာတီရာကပြန်ပြောခဲ့ပါတယ်ခမရထွက်သွားတဲ့နေ့ကခမရကိုဓာတ်ဖို့သူကလိုက်ခဲ့တယ်အရင်မှာပဲလှေကားပေါ်ကနေချေချော်ကြပြီးသိဆုံးသွားခဲ့ရတာခမရသာသူ့ကိုလှည့်ကြည့်ခဲ့မယ်ဆိုရင်အခုလိုတွေဖြစ်မလာဘူးလို့အာတီဒရာကဗီဂျီကိုပြစ်တင်လိုက်ရင်အခုခမရလောက်ရမှာကသူ့ကိုတောင်းပန်ဖို့ပဲလို့ပြောဆိုလိုက်ပါတယ်ခမရအိမ်ကိုလာခဲ့ပါမနေ့ပြန်ခမရဖေရဲ့အာသူဝခန္ဓာကိုလှုပ်ဖို့ရှိတယ်လို့အာတီဒရာကပြောဆိုပြီးထွက်သွားခဲ့ပါတယ်ဗီဂျီကတော့သူ့ကြောင့်သိဆုံးသွားခဲ့ရတဲ့ဖခင်ဖြစ်သူတို့အတွက်စိတ်ကောင်းတွေဖြစ်ပြီးကြံ့ရစ်ခဲ့ရပါတယ်ဘူနာကိုကျွတ်လွတ်အောင်ပြုလုပ်ပေးဖို့အတွက်ဘန်ကူကိုတဖက်လဲနဲ့ဘူနာအတွက်စူတောင်းပွဲလုံးမှလို့အာတီဒရာကပြောလိုက်တော့သူ့မွေးနေ့အတွက်လာလို့ဘန်ကူကမေးလိုက်တော့သူပြန်ပြီးတော့မွေးဖွားဖို့အတွက်ကြွအောင်ပေါ့လို့ပြောဆိုလိုက်ချိန်မှာတော့ဘန်ကူတယောက်နားမလဲပဲဖြစ်နေခဲ့ပါတယ်။အာတီဒရာလည်းဒါဖြစ်သူနားလဲလွယ်အောင်ကြောင်းတက်ရင်တန်းပြီးရင်နှစ်တန်းကိုတားရတယ်လို့ပဲအခုစူတောင်းပွဲပြုလုပ်တာကလည်းတားရဲ့ဘူနာအတွက်ယူယိုနှစ်သားကနေချင်းနှစ်သားလေးဖြစ်အောင်လုပ်ပေးတာလို့ကလေးနားလဲအောင်အာတီဒရာကအတတ်နိုင်ဆုံးရှင်းပြခဲ့တယ်ခါကျန်တဲ့သားလေးလေးလို့ဘန်ကူကပြောပြီးဝမ်းသာအားရနဲ့ဘူနာရှိတဲ့နေရာကိုအပြေးလေးသွားပြီးဖခင်ပြောတဲ့အတိုင်းပြန်ပြောပြခဲ့ပါတယ်။ဘူနာကတော့ဘန်ကူပြောတာကိုသဘောပေါက်နေခဲ့တာကြောင့်ဘန်ကူကိုမခွဲနိုင်နဲ့ဘူနာတရားဝမ်းနည်းနေခဲ့ပါတယ်။ငါမင်းကိုထပ်တွေ့နိုင်မလားမတွေ့နိုင်ဘူးလားဆိုတာမသိရဘူးလို့ဘူနာကပြောလိုက်တော့ဘန်ကူတရားနားမလဲပဲ။ဒါဖိုးလိုမျိုးကောင်းခင်ဘောကနေတားကိုကြည့်နေမှာမဟုတ်ဘူးလားလို့မေးမြန်းခဲ့ပါတယ်။မင်းကိုကြည့်နေမှာပါမင်းကလည်းငါ့ကိုနှိမ့်တိုင်းကြည့်မယ်လို့ဂရီပေးပါလို့ဘူနာကပြောလိုက်တော့ဂရီပေးပါတယ်ဒါပေမဲ့တိမ်ဖုံးနေရင်ဘလို့လုံးလဲလို့ဘန်ကူကပြောဆိုခဲ့ပါတယ်ငါတို့ကြားကိုဖျားတောင်ဝင်လို့မရဘူးလို့ဘူနာကပြောဆိုကဘန်ကူကိုလိမ်မာတဲ့ကလေးတယောက်လို့ပြောဆိုပြီးဂရီတွေတောင်းနေကြတာမို့များလိုက်တဲ့ဂရီတွေဘူနာကကြွယုံပဲလေဘယ်မှမသွားဘူးလေလို့ဘန်ကူကပြောဆိုခဲ့ပါတယ်ဘသူနဲ့မှရံမဖြစ်ရဘူးပြီးတော့လူတိုင်းကိုခွင့်လို့ရမယ်လို့ဘူနာကဘန်ကူကိုဂရီတောင်းလိုက်တော့ဘန်ကူကလမ်းခံပဲဖြစ်နေကြတာမို့ညစ်ပတ်နေတဲ့ဝတ်စားတောင်လျှော်လိုက်ပြန်ဖွေးပြီးတော့တန်ရှင်းသွားတယ်လို့ပဲမင်းရဲ့နှလုံးသားကလည်းတန်ရှင်းလာလိမ့်မယ်လို့ဘူနာကစုံမလိုက်တော့ဒါဆိုရင်ဘာလို့ကိုသားကိုတော့ခွင့်မလို့နိုင်ရတာလဲလို့ဘန်ကူကမေးမြန်းခဲ့တဲ့အခါဘူနာတရားဘန်ကူရဲ့မိကြောင်ရင်းထဲကိုထိရှာသွားခဲ့ပါတော့တယ်ဘူနာအတွက်စူတောင်းပွဲနေလေးမှာတော့အာတီဒရာတို့မိသားစုကအိမ်ကြီးထဲမှာဖုံးတော်ကြီးတွေနဲ့ပြုလုပ်နေခဲ့တယ်ဘူနာလည်းအခန်းထဲကနေထွက်လာပြီးဘန်ကူတို့ရဲ့အနောက်မှာဝင်ထိုင်ခဲ့ပါတယ်ဘန်ကူကတော့ပြောပြောရွှင်ရွှင်နဲ့ဘူနာအတွက်စူတောင်းမှုတွေပြုလုပ်နေခဲ့ပါတယ်။ဘူနာကတော့ဘန်ကူကိုကြည့်ပြီးငါရဲ့ဆွဲလန်းတွေကိုစွန့်လွတ်နိုင်ပေမယ့်မင်းကတော့ငါဘယ်လိုလုပ်မေးပြရမလဲဆိုတာမသိဘူး။ငါတို့ရဲ့ချစ်တန်ရောစင်ကကြီးမားလွန်းနေလို့စိတ်ထဲကနေရေရွတ်နေခဲ့ပါတယ်။ခဏအကြာမှာတော့ဝမ်းနည်းမှုတွေပြည့်နေအိမ်ကြီးတဲကိုဗီဂျီကရောက်ရှိလာခဲ့ပြီ။ဖခင်ရဲ့ခန်းကိုသွားကမျက်ရည်တွေနဲ့တူမိခင်ရဲ့ဓပုံလေးကိုဖတ်ပြီးငိုကြွေးနေခဲ့ပါတယ်။အဲ့နောက်ဖခင်ရဲ့ခန်းထဲကနေပြန်ထွက်လာခဲ့ပြီးစူတောင်းမှုပြုလုပ်ဖို့ဝင်ထိုင်လိုက်ကဖခင်ရဲ့နာမည်ကိုခေါ်ပြီးချွတ်လွတ်အောင်ပြုလုပ်ပေးလိုက်ပါတော့တယ်။အဲ့ချိန်ဘူနတ်လည်းဘန်ကူကိုကြည့်နေချိန်ဘန်ကူကလည်းဘူနတ်ကိုပြန်ကြည့်လိုက်တော့ဘူနတ်တရား
ဘန်ကူကိုဝမ်းနေစွာနှုတ်ဆက်ရင်းဖြောက်ကွယ်သွားခဲ့တာမို့ဘန်ကူတယောက်ထိတ်လန့်သွားခဲ့ကဘူးနတ်ကိုလိုက်ရှာနေခဲ့ပိုင်းအဖေသားရဲ့ဘူးနတ်ဘယ်ရောက်သွားတာလဲလို့ဘန်ကူကဖခင်ကိုမီးမြန်လိုက်တဲ့ကဝမ်းနေမျက်ရည်တွေဝဲကသားရဲ့ဘူးနတ်ကကျွတ်လွတ်သွားပြီသူထွက်သွားတာလဲလို့မိဘတွေကပြောလိုက်ရင်ဘန်ကူကိုအန်ဂျလီကဖတ်ထားခဲ့ပိုင်းခင်ဗျားပြောတာမှန်ပါတယ်တချို့ຢာတွေကမပြည့်စုံဘဲနဲ့ကျန်ခဲ့တာလို့ပြောဆိုလိုက်ပြီဘန်ကူကိုကြည်ကဥကိုခွင့်လို့ပါဥကြောင့်သားရဲ့ဘူးနတ်ကထွက်ခွာသွားခဲ့တာပါဒီနေ့ကစပြီးဒီအိမ်ကသားတို့အိမ်ဖြစ်သွားပြီဆိုတာသူ့ကိုတွေ့ရင်ပြောလိုက်ပါပြီးတော့ဥကိုလည်းခွင့်လို့ပေးဖို့ပြောပေးပါလို့ဗီဂျီကဝမ်းနဲ့မျက်ရည်တွေနဲ့ပြောဆိုလိုက်ချိန်မှာတော့ဘန်ကူလည်းတခုခုကိုသတိရသွားခဲ့ကအပေါ်တက်ရန်ဒါကိုပြစ်တက်သွားခဲ့ပြီးကောင်းငင်ကြီးကိုကြည်ကငိုကြွေးနေခဲ့ပိုင်းအဲ့ဒီချိန်မှာပဲကောင်းငင်ဘော်ကနေဘူးနတ်ကပေါ်လာတော့ဘန်ကူလည်းဝမ်းသာအားရနဲ့ဘူးနတ်လိုလှမ်းခေါ်ခဲ့ပိုင်းဘူးနတ်လည်းပြုံးကငါရဲ့နှစ်သားလေးလို့ပြောဆိုပြီးပျောက်ကွယ်သွားခဲ့တာမို့ဘန်ကူတရားဘူးနတ်လိုအော်ခေါ်ရင်ကြံ့ရစ်ခဲ့ရပိုင်းဂီဆာရီအားလုံးပြီးစီးသွားခဲ့ချိန်မှာတော့ဘန်ကူတရားစပိန်နဲ့ချောင်းကိုသွားဖို့ပြင်ဆင်နေခဲ့တယ်ဘူးနတ်လိုရေးရွတ်လိုက်တာမို့ချက်ချင်းဆိုသလိုဘန်ကူရဲ့မျက်လုံးထဲမှာဘူးနတ်ကိုမြင်တွေ့လိုက်ရတာကြောင့်ဘန်ကူလည်းဝမ်းသာအားရအဖြစ်ကဘူးနတ်ကိုပြေးဖက်လိုက်ပါတော့တယ်ငါကဘွားကနေကျွတ်နိုင်တာပါဒါပေမဲ့မင်းရဲ့အချစ်ကနေတော့မကျွတ်လွတ်နိုင်ဘူးမင်းငါကိုခေါ်လိုက်တိုင်းငါမင်းရှိကိုအရောက်လာခဲ့မယ်ဒါပေမဲ့အဲ့ဒါကိုတော့ဘသူကမှမပြောရဘူးတော့လို့ဘူနာကပြောလိုက်ရင်ဘန်ကူနဲ့ဘူနာလည်းနှစ်ယောက်သားပျော်ရွှင်နေခဲ့ရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါတော့တယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုချိန်ပေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးထူပဲတင်ပါတယ်